မင်းဟန်ဝေးပြေးကားစီးလာရင်နဲ့အတွေးနေချက်လာပါရယ်ကာမထွက်ခင်ပြောလိုက်တဲ့စကားသူ့ရဲ့ချစ်လာစွာသောမရင်ငယ်စကားအားကြားရောင်နေမိပြန်ပါရယ်ရှင်ကျမစီကယူသွားတဲ့တနခါတုံးတွေကိုရှင်အမေပေးမယ်ဆိုလို့ပေးလိုက်တာအကယ်၍ရှင်ရဲ့မယားကြီးကိုပေးလို့ရတော့တနခါလိမ့်နဲ့နေရရားပြီးအဖို့တွေထွက်လာလိမ့်မယ်မယုံရင်စမ်းကြည့်လိုက်လေတနခါတုံးတွေကလည်းမရင်ငယ်စီကနေပြီးတော့ယူလာတော့ကတော့မယားကြီးပေးရန်ဖြစ်တဲ့တနခါတုံးတွေကမရင်ငယ်စီကနေယူလာတော့ကမယားကြီးကိုပေးရန်ဖြစ်တာကိုမရင်ငယ်ကလည်းအကင်းပါပါတယ်တကယ်တော့မင်းဟန်မှာမယားနှစ်ယောက်ရှိပါတယ်ပယံကောင်းဆောင်လုပ်တဲ့မင်းဟန်ကတော့သူ့ရဲ့အလုပ်ထဲမှာပယက်ဆင်းလာတဲ့တင်တင်ဆိုတဲ့မိန်းကလေးနဲ့ခိုးရလိုက်ပြေးလာခြင်းဖြစ်ပါတယ်အမှန်တော့သူတို့နှစ်ယောက်လုံးမှာတော့အိမ်တော်ကိုစီရှိနေပါတယ်မယားကြီးနဲ့ဝေးရမြို့မှာနေထိုင်ရင်းနဲ့မင်းဟန်ပထမတော့တာယာနေပါတယ်နောက်တော့မရင်ကသူကတဖြည်းဖြည်းကြောက်ရည်လာမိပါတယ်သူယူထားတဲ့မရင်ကပါဇက်ကကျိန်စာတိုက်လိုက်ခြင်းဖြစ်နေတာကိုသူကလည်းတတိထားလာမိပါတယ်ဟုတ်ကဲ့ပါခင်ဗျကျွန်တော်ရဲ့ channel ကနေပြီးတော့နေ့စဉ်ဖြစ်ရမှန်ဇလံကောင်းများစွာကိုတင်ဆက်ပေးနေပါတယ်ခင်ဗျ channel လေးကို like and subscribe မလုပ်ရသေးဘူးဆိုရင်တော့ပရိသတ်တို့က like and subscribe လုပ်ခဲ့ပြီးတော့ဇလံသစ်များစွာကိုမလွတ်တမ်းခန်းစားနားဆင်နိုင်ဖို့အတွက်ဘေးနောက်က notification ဘယ်လေးကိုနှိပ်သွားကြဖို့အကြံပြုလိုက်ပါရစေခင်ဗျာသူယူထားတဲ့မရင်ကပါဇက်ကကျိန်လိုက်တိုင်းဖြစ်နေတာကိုသူကလည်းတတိထားလာမိပါတယ်တနေ့မှာတော့မင်းဟန်အလုပ်လုပ်တဲ့ site ထဲမှာတတိကလည်းမင်းဟန်တို့အုပ်စုအားပေါက်စုပေးလိုက်ပါတယ်သူတို့အုပ်စုကလည်းဘာပြောကောင်းမလဲရက်ဆိုင်ကောင်းကောင်းမှာအမီးကောင်းကောင်းနဲ့အဝါဆွဲလိုက်တာတတိပေးတဲ့ပေါက်စုအပြင်ရှိသမျှပတ်စံကလေးတွေပါအစစ်ပသွားခဲ့ပါတယ်မိုးတော်ကျော်မှအိမ်ကိုတိုင်းကွက်နင်းကပြန်လာတဲ့မင်းဟန်ကိုမရင်ကပတ်စံစီးပြီးတော့တောင်းလိုက်ပါတယ်ကဲပါလာတဲ့ပတ်စံပြီးအကျွေးပေးစရာရှိတယ်ကုန်ပြီတပြားမှမပါလာတော့ဘူးအဲဒီခါမှပဲသူ့ရဲ့မိန်းမကလည်းအလွန်ဒေါသထွက်စွာနဲ့သူ့အားကြိတ်လိုက်ပါတယ်ရှင်ရက်တော့ပြီးတော့နေထမင်းမစားနဲ့ရှင့်အည်တွေတညာလုံးရှိသမျှအပေါက်ကနေအမ်းပြီးမအိပ်ရပါစေနဲ့တော့သူမိမကျိန်သာကတော်တော်ဆွမ်းလာတော့မသိပါဘူးမင်းဟန်တယောက်အထက်လန်အောင်လျှော်ဖြစ်ခါတညာလုံးအိမ်မရပဲနေနောက်နေစေးကန်းကိုရောက်သွားပါတယ်ဒါတိုက်ဆိုင်လို့ဖြစ်တယ်လို့မထင်ထားပေမဲ့နောက်တစ်ခါသူ့ရဲ့မိမနဲ့စကားများပြင်ရန်ကြိမ်ပြန်ပါတော့တယ်ဒီတစ်ခါတော့တငယ်ချင်းတယောက်ကိုငွေချေးလိုက်တာပြန်မရ၍သမင်းစားရင်းနဲ့ရန်ဖြစ်ကြတာဖြစ်ပါတယ်ရှင်အဲ့လောက်ချစ်နေရင်သူ့နှမယူထားပါလားဒါမှမဟုတ်ရင်လေရှင်နှမပေးထားပါလားမရင်ငယ်ရဲ့စကားကြောင့်သူဒေါရထွက်ကစားနေတဲ့ထမင်းပွဲအောင်လှန်ပစ်လိုက်ပါတယ်ထမင်းပွဲကမှောက်ပြီးတော့ထမင်းဟင်းများကလည်းပေါ်လန်ကျဲသွားပါတယ်သူကဒေါသတစ်ဖြည်းဖြည်းနဲ့အိမ်ကနေပြီးတော့ထွက်လာခဲ့တာကြကြနေရင်လက်ပါမှာစိုးရပါတယ်ဒါပေမဲ့သူ့မိန်းမရဲ့ခြေလောင်နဲ့ကျိန်စာတန်ကလေးသူ့ရဲ့နောက်ကိုလိုက်လာပါတယ်ရှင်အိမ်မှာထမင်းမစားချင်ရင်တော့ရှင်ရောက်ဖားနဲ့ထောင်ထမင်းထောင်ဟင်းသွားစားကြပေါ့အိမ်ညာကသူနဲ့သူ့ရဲ့တငယ်ချင်းကစိုက်ထဲကပစ္စည်းပြောင်းမှုဖြင့်အဖမ်းခံလိုက်ရပါတယ်ဘူးမတိဘာမတိနဲ့အထုတ်သေးကို3ရက်4ရက်လောက်အိတ်နေပြီးမှခိုးတဲ့တကူကိုဖမ်းမိပါတယ်မယငယ်ကျိန်စာတိုက်လိုက်တယ်လို့မျိုးအထုတ်သေးကျွေးတဲ့ထောင်ထမင်းဟင်းစားလိုက်ရပါတယ်မင်းဟန်ကလည်းအဲ့ဒီတဲကမယငယ်ကျိန်မကြောက်နေမိပါတယ်သူများကိုကြိန်လေသူ့ကျိန်နေတယ်လို့မျိုးဖြစ်နေတတ်ပါတယ်မျိုးရောက်ပါပြီစင်းမဲ့ခီးတဲ့များထွက်ကြပါကားဆပ်ပြာရဲ့အတန်ကြောင့်သူကလည်းအတွေးပြတ်သွားပါတယ်အဲဒီလိုနဲ့သူဆေးရမယ့်မြို့ကိုရောက်တာနဲ့မယားကြီးစီကိုတန်းသွားလိုက်ပါတယ် Hold me close till I get up. Time is barely on our side. I don't wanna waste what's left. The storms we chase are leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways, and on. ရှေ့တနခေါ်ရ
ways till my shadow turns to sun rays. And on we'll go through the wastelands, through the highways. And သူ့ရဲ့ပညာကိုလူခိုင်းလိုက်မဟုတ်ရင်မိမမကြီးကြီးအေးရောက်ပြီးတော့ကျွန်တော်ဒီမှာတက်တာနောက်ဒီမှာရှင်းလို့ရှင်းတယ်နောက်ပြအဲ့ဒါဆိုရင်ရှင်းပါလိမ့်မယ်ရှင်းတော့ရတယ် and we'll grow in number, fueled by them to see the horizon, turn us to thousands. And we'll grow in number, fueled by them to see the horizon, turn us to thousands. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways. And on သူမအားလူတွေကြောက်ကြတော့အလွန်သဘောကျနေပုံရပါတယ်သူမရဲ့ပညာဆွလို့ဖို့ပြော၍ရမယ်မထင်သူမသိသလားမသိသလားမသိဘူးပြောပြလိုက်ပါ hold me close till I get up. Time is barely on our side. ပိုရှိဘူးပါ I don't wanna waste what's left. ဘာလို့ရ The storms we chase are leading us, and love is all we'll ever trust. Yeah. No, I don't wanna waste what's left. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways. And on we'll go. ဒီနေ့ကတော့